ထိုင်ဝမ်ကျွန်းရဲ့တရုတ်တို့ကြတင်းမာမှုတိုးလာနေခြင်းအတွင်းဂျပန်နဲ့အမေရိကန်လက်နက်ကင်တပ်ဖွဲ့များထိုင်ဝမ်အရေးပေါ်အခြေအနေအတွက်ပူးတွဲစစ်ဆင်ရေးအစီအစဉ်မူကြမ်းကိုရေးဆွဲနေကြအောင်အ미မပေါ်လို့တဲ့ဂျပန်အစိုးရတည်င်းရင်းမြစ်များကိုကူကလျက်ကြိုးထုတ်တည်င်းထဏနာကဒစ်စမာလ23ရမှာထုတ်လွှင့်ခဲ့တယ်လို့ရိုက်တာကရေးသားဖော်ပြပါဗျာ။တရုတ်ဟာထိုင်ဝမ်ကို၎င်းပိုင်တဲ့အဖြစ်ဒီမိုကရေစီနိကြအုပ်ချုပ်တယ်လို့ပြောကြလျက် ကြည့်ခဲ့တဲ့နှစ်နှစ်အတွင်း၎င်းရဲ့အချုံချအာနာဘိုင်းနေမြေတစ်ခုအဖြစ်အခိုင်မာတောင်းဆိုရေးအတွက်စစ်ရေးနဲ့သံတမန်ရေးဖိအားတွေဒုံးငင်လာခဲ့ရာတိုင်ပေအစိုးရကိုဒေါသထွက်စေခဲ့တဲ့အပြင်ဝါရှင်တန်ကလည်းအလွန်အမင်းစိုးရိမ်မကင်းဖြစ်လာခဲ့ပါဗျ။တိုင်ပေအစိုးရကငြင်းချင်ကြီးလူလားတော်လဲလိုအပ်လာရင်မိမိကိုယ်ကိုခုခံကာကွယ်သွားမယ်လို့ပြောကြားခဲ့ပါ रे ။ယခုဂျပန်နဲ့အမေရိကန်တို့ရေးဆွဲနေတဲ့အစီအစဉ်အရအမေရိကန်မရိန်းတပ်ဖွဲ့ဟာ ဂျပန်ရဲ့အကြီးအကျဆုံးကြီးလေကျွန်းအနက်တစ်ခုဖြစ်တဲ့ကျူရှူးကျွန်းမှာထိုင်ဝမ်အထိတွေ့တန်းလျက်ရှိတဲ့နန်ဆိုင်ကျွန်းစုအတွေ့လိုက်မှာရာยีစစ်အခြေဆိုင်စခန်းများတန်းစီတိုက်ဆောက်သွားမှာဖြစ်ပြီးထိုင်ဝမ်အရေးပေါ်အခြေအနေကြောက်လာပါကကနေအုပ်အဆင့်အထက်တက်ဆွဲထားမိဖြစ်ကြောင်းကျူတူကသတင်းဆက်လက်ရေးသားထားပါရစေ။အဆိုပါကမ်းလွန်ဒေသတွေအသွက်ခေယံမိကြောင့်တဲ့လောင်စာဆီတွေကိုဂျပန်စစ်တပ်ကထောက်ပံ့သွားမှာဖြစ်ပါတဲ့။ ထိုင်းဝမ်ရဲ့ကိုလိုနီဟောင်းဂျပန်နဲ့အမေရိကန်တို့ဟာလာမဲနေ့အစောပိုင်းမှာနိုင်ငံနိုင်ငံသားရေးဝင်ကြီးများနဲ့ကာကွယ်ရေးဝင်ကြီးတွေရဲ့အစည်းအဝေးများယ 2+2 တရံဝင်အစည်းအဝေးကိုစတင်ရေးဆွဲရန်သဘောတူညီချက်တစ်ရက်ထွက်ပေါ်လာနိုင်ဖွယ်ရှိကြောင်းဂျိုဂျိုတည်င်းထဏာကဆက်လက်ဖော်ပြပါသည်။အစိုးပါတည်င်းထဏာအပေါ်ဂျပန်ကာကွယ်ရေးဝင်ကြီးဌာနကလက်တတော်သဘောထားမချက်မပေးသေးကြောင်းရိုက်တာတည်င်းထဏာကပြောပါသည်။ ပိကရတဲ့အော်တိုဘာမှာကိုပိုင်းအုပ်ချုပ်နေတဲ့ထိုင်ဝမ်ကိုတရုတ်ရဲ့ရန်လိုနေတဲ့အနေထားပေါ်ဂျပန်အစိုးရကပုံမှုခိုင်မှာစွာရက်တီပြခဲ့ပြီးရွေးချယ်မှုတွေကိုထပ်သွင်းစင်းစားလျက်အမေရိကန်ရဲ့နိဂတ်သောဆက်ဆံရေးတွေကိုထက်လောင်းအတည်ပြုခဲ့ပါတယ်။အမျိုးမျိုးသောအခြေအနေတွေအတွက်ပြင်ဆင်သွားမယ်လို့လည်းဂျပန်ကပြောကြားခဲ့ပါတယ်။သို့သောထိုင်ဝမ်ကိုတရုတ်ဝင်တိုက်ရင်ဂျပန်နဲ့အမေရိကန်တို့ရက်တီပေးနိုင်မှာဟုတ်ကြောင်းဂျပန်ဝန်ကြီးချုပ်ဟောင်းရှင်းโซအာဘေးကယခုလအစောပိုင်းမှာပြောကြားခဲ့မှုပါတယ်။ အကယ်၍ဂျပန်ကအမေရိကန်ကတောင်းတဲ့ချိတဲ့တပ်ဖွဲ့ဝင်တွေကိုထိုင်ဝမ်နဲ့အရင်းဆုံးထားပေးရင်ထိုင်ဝမ်အရေးပေါ်အခြေအနေဆက်ရောက်လာတဲ့အခါဂျပန်ကအရေးပါတဲ့ခန်းကဏ္ဍကနေပါဝင်ရလိမ့်မည်ဖြစ်ကြောင်းအ미မဖော်လို့သူအမေရိကန်အစိုးရတောင်းဝန်ရှိသူတွေကယခင်ပြောကြားထားမှုတွေလည်းရှိနေပါသေးတယ်။မိတို့ပင်စိုးရစီကမှုကမ္ဘာနိုင်ငံအများစုကဲ့သို့ပင်အမေရိကန်ဟာဘေဂျင်းရဲ့တရုတ်တပြည်တောင်နဲ့မူဝါဒနဲ့အညီထိုင်ဝမ်အစိုးရထက်တရုတ်ကိုပိုမှုအတိမတ်ပြုထားပါသေးတယ်။ သို့တော်ဝါရှင်တန်ဟာထိုင်ဝမ်ကျွန်းကိုအကြီးအမားဆုံးလက်နက်ရောင်းချသူနဲ့မဟာမိတ်ဖြစ်ရက်တည်နေပြီး၎င်းအတွက်အကာအကွယ်ပေးရန်ဥပဒေရတာဝန်ရှိကြောင်းရိုက်တာသတင်းမှာရည်တာထားပါသည်